ဘာသာနဲ့မြန်မာစာပေရင်ကျင်းမှုသင်တန်းမှာတာတာရောမိမိတို့အာဟာရဒါနအမြဲတမ်းပြည့်ကျွေးတဲ့မိသားစုတွေရှိပါတယ်။လာစဉ်လာစဉ်အဲ့လိုအပတ်စဉ်အပတ်စဉ်တင်းငွေတွေတိုင်းကျွေးတဲ့မိသားစုတွေကိုကျန်းမာချမ်းသာစေဖို့ပုံမုံတို့နဲ့တကွာတာတာရောမိမိတို့ကဆုတောင်းပေးကြရအောင်နော်မေတ္တာပို့ကြရအောင်ဆိုမယ်မျက်စိလေးကိုမိတ်လက်ဦးလေးချီးပြီးတော့တိတိကျကျဆိုဒီကနေ့ဒီကနေ့ဒီကနေ့